Welcome back from Bright Learning Academy Online English Class. Bright Learning Academy Online English Class ကနေပြန်ကြိုဆိုပါရစေ။ဒီတစ်ခါမှကျွန်တော်တို့လေ့လာမယ့်အကြောင်းကတော့ auxiliary verbs လို့ခေါ်တဲ့ဒီ auxiliary verbs တွေထဲမှာ do does did တွေရဲ့ကြောင်းလေ့လာကြမှာဖြစ်ပါတယ်။ဒီ do does did တွေကိုနားလည်လို့ရှိရင်ကျွန်တော်တို့ဝါကြများများစွာဖွဲ့ပြီးတော့ကျွန်တော်တို့မေးခွန်းတွေလုပ်လို့ရပါပြီပေါ့နော်။ဒါကြောင့်မလို့လေ့လာကြအောင်ပါ။ do does did မှာ integrate လို့ခေါ်တယ်ပေါ့နော် integrate integrate လို့ခေါ်တဲ့မေခွန်းလုပ်တဲ့နေရာမှာအသုံးပြတာပေါ့နော် integrate ဆိုလို့ရှိရင်ဒီ question mark လေးတွေကိုမြင်အောင်ပြပါဒီ question mark လေးဖြစ်ပါတယ် okay do does did တွေကိုအများအားဖြင့်ကျွန်တော်တို့မေခွန်းမေးတဲ့နေရာမှာသုံးတယ်ဒါပေမဲ့အဖြေဖြေလို့ရမှာကျွန်တော်သုံးလို့ရပါတယ်ဆိုရင်ဥပမာကြည့်ရအောင်အောက်မှာရေးထားတယ်ဥပမာရနံပါတ်1 do you know him မင်းသူ့ကိုသိသလားဒါကျမတို့မေးခွန်းကြည့်တယ်နဲ့ do you know him မင်းသူ့ကိုသိသလားဆိုကျမတို့လေ့လာဒီဒါမေးခွန်းကိုနားလည်နေတယ်တိုးတော်ညာတဲ့တချို့တွေကပါကြောင့်ဒီလိုရေးရတာကိုမသိကြပါဘူးเนาะဒါမေးခွန်းစပြီဆိုရင် do ကိုမေးခွန်းကိုမေးပြီဆိုလို့ရှိရင် do ကိုရှေ့တင်ရပါတယ် do you know him မင်းသူ့ကိုသိသလားလို့ဒီပြရတယ်နောက်က question mark ပါမမေးပါနဲ့အဲ့မှာ do နဲ့တွဲတဲ့အရာတွေကိုကျွန်မရှင်းပြပါမယ် do နဲ့တွဲတာတွေကျွန်တော်တို့ pronoun မှာဆိုလို့ရှိရင် I you we they ဆိုတော့ကျွန်တော်တို့ကိုခဲ့တဲ့ဘက်ကလေ့လာခဲ့တဲ့အတိုင်း pronouns တွေဖြစ်တဲ့နာမ်စားတွေဖြစ်တယ်ဒီမှာ do နဲ့တွဲရတဲ့နာမ်စားညာပါတော့ do နဲ့တွဲရင် I you we they သူတို့ပဲတွဲပါတယ်သူတို့အပြင်မတွဲဘူးပေါ့နော်ဒါမှတ်ထားပါလေးလုံးပဲရှိပါတယ် I ကျွန်ုပ် you think we ကျွန်ုပ်တို့ they သူတို့ဒီအများပဲတွဲတာအများပေါ့နော် I ကအနည်းတော့ညာတော့ဒီနေရာမှာအများလို့ပြောတယ် do နဲ့ I နဲ့ပဲတွဲတယ်ပေါ့နော် do I do you do we do they ဒါ do နဲ့တွဲတဲ့နာမ်စားပဲဖြစ်တယ်ဒါကိုနားလည်ပေးပါပြီးရင်ကျမတို့ဒီ main verb ဒီ main verb ကိုကြည့်ပေးပါဒီ main verb အမြဲတမ်း do နဲ့တွဲရင်တဲ့အမြဲတမ်းသူကအနည်းပဲထည့်ရပါမယ်တဲ့ဘောပေါ့ verb 1ပဲဖြစ်ရမယ်တဲ့ဒါသိပေးပါ verb 1 always follow present tense verb 1 here ဒီမှာပေါ့နော်ဒါ note ထုတ်ထားဆက်ဖြစ်ပါတယ် do နဲ့မေးလို့ရှိရင် do နဲ့မေးခွန်းမေးတဲ့ချိန်မှာအမြဲတမ်းနောက်မှာ verb 1ပဲလိုက်ပါတယ် do they know you အမေပေါ့နော် do they know you ဒီမှာပေါ့ do they know ဘယ်လိုဖြစ်ဒီနေရာမှာပေါ့နော် subject အနည်းပဲထည့်ပါစေအများပဲထည့်ပါစေမလိုပါဘူး do နဲ့မေးလို့ရှိရင်ကျမတို့ရဲ့ you မှာ verb မလိုက်ရပါမယ် main verb လို့ခေါ်ပါတယ်ကျမတို့ verb ဒီကရိယာလေးလာတဲ့ချိန်မှာ verb ကိုသိမှာပါဒါ main verb new က main verb ဖြစ်ပါတယ် always follow present tense အများအား verb မလိုက်ပါတယ်ဒီနောက်မှာမှတ်ပေးပါဒါအဓိကအရေးကြီးပါတယ်ဆိုရင်နံပါတ်2ကိုလေ့လာကြအောင်ပါ okay ဒါ does နဲ့မေးတဲ့မေးခွန်းဖြစ်ပါပြီတေချာအောင်ကြည့်ပေးပါပြီးရင်ရှားရေးပါနားမလည်လို့ရှိရင်ကျမကိုကွန်မန့်မှာတင်မေးနိုင်ပါတယ် does he work does နဲ့မေးရင်ကျမတို့ does he work သူ does ကိုအရှိကိုတင်ရပါတယ်ဒါမေးခွန်းမေးတာဖြစ်တော့ဗောနော် does he work သူအလုပ်လုပ်သလားဗောနော် does နဲ့မေးလို့ရှိရင်ကျမတို့ကဒီမှာဗောနော်ဒါ verb ဖြစ်ပါတယ် verb ဖြစ်တယ်ဒါ pronoun ဖြစ်တယ် does နဲ့တွဲသုံးရတဲ့နာမ်စားတွေကတော့ he တွေ she တွေ it တွေဒါဟိုဗော he တွေ she တွေ it တွေအသုံးပြပါတယ်does he work ဒီမှာပေါ့နော် he ကြည့်ထားပါ okay does he work does နဲ့အသုံးပြုရင်တွဲတဲ့ဒီ pronoun တွေက he she it him his her ဖြစ်ပါတယ် does နဲ့တွဲတော့အနည်းတွေဖြစ်တယ်သူကအများဖြစ်တယ်သူက plural သူက singular ဒါအနည်းဖြစ်တယ် noun မှာလည်း singular plural ရှိတယ် verb မှာလည်း singular plural ရှိတယ် okay ဒါ does နဲ့တွဲတဲ့ does he work ဒါ singular does ဖြစ်လို့ singular နော်ဖြစ်ပါတယ်နားလည်းပြန်မသိဘူးကြည့်ပါဒီမှာလည်းပဲ does နဲ့တွဲသုံးရင်အမြင်နဲ့ verb ဖွင့်မလိုက်ပါတယ်သူရဲ့နောက်ကပါနော်သူရဲ့အတိုင်းပဲပထမ form လိုပဲဒါ plural မှာလည်း verb ဖွင့်လိုက်တယ်ဒီမှာလည်း verb ဖွင့်လိုက်တယ် always follow present tense present tense ဆိုတော့ကျမတို့တနည်းအားဖြင့် verb 1 present tense ပြစ္ဆုတ်ပင်ကာလပေါ့နော်ပြစ္ဆုတ်ပင်ကာလကိုပြောတာဖြစ်ပါတယ် okay ပြန်ရှင်းလိုက်မယ် okay ဘောပေါက်ဒီမှာနော်အများအား verb ဖွင့်မလိုက်ပါတယ်ဒီမှာသတိချပါ he ရဲ့နောက်မှာပေါ့နော်ဒီ does နဲ့တွဲရင်လည်း verb ဖွင့်လိုက်တယ် main verb ဖွင့်လိုက်တယ်ဒီ do နဲ့တွဲရင်လည်း verb ဖွင့်လိုက်တယ်ဒါတွေသတိချပါ okay နံပါတ်3ဥပမာရ did နဲ့တွဲထားမယ် did ကတော့ဒီမှာသိတယ်မရှိတာ past tense ကိုအတိတ်ကာလဆိုပါတယ် did ဆိုတာ past မနော်အတိတ်ကာလကိုပြောတာဖြစ်တယ် did he come here did he come yesterday သူမနေ့ကလာသလားလို့ပြောရတယ် yesterday ဆိုမနေ့ကဒါဟောပေါ့နော်မနေ့ကလာသလား did ဆိုတာ past tense မေးတာဖြစ်တယ် past tense မနော်အတိတ်ကာလဒါအတိတ်ကာလဖြစ်တယ်ဒါပေမဲ့ဒီနေရာမှာသိရမှာက main verb က verb ဖွင့်မလိုက်ပါတယ်တဲ့ဒါ similar ဖြစ်တယ်ပေါ့နော် main verb ဝင်မလိုက်တယ် main verb က verb ဝင်မလိုက်တယ်သဘောပေါက်လားမသိဘူး
verb 1ဒီမှာ verb 1ဖြစ်ပါတယ် verb 1 verb 1မှာလိုက်တယ် did he come yesterday ဘာဆိုတော့ subject ကနေတော့ညာလဲပြီးတော့ subject ကအနည်းဖြစ်လို့သူကဒီမှာ past tense မှာတော့အများ did ကအကုန်လုံးနဲ့တွဲလို့ရတယ် he တွေ she တွေ it နဲ့အကုန်လုံးတွဲလို့ရတယ်တော့ညာသူကဒီမှာ did ကအများဖြစ်နေမှာနော်ဒီမှာ subject ရနည်းလို့ verb 1မှာလိုက်ပါတယ်ဒါလို့ did နဲ့တွဲရင် verb 1မှာလိုက်ဆိုတာကြည့်ပေးပါဒါမေးခွန်းမေးတဲ့ integrative form ဖြစ်တယ်ဗောနော် integrative form ပြီးပြီဆိုလို့ရှိရင်ညီမတို့ဒီဥပမာ negative form negative ဆိုညီမတို့အနှုတ်လက္ခဏာလို့ပြောမလားဟိုမှာတစ်ခုခုဆို no ဗောနော်တစ်ခုခုဆိုစန့်ကျင်ပဲပြင်ဖြေတာဖြစ်ပါတယ် negative form ကိုလာကြအောင်ပါဒီမှာမေးတယ် do you know him တနာနံပါတ်1ဟိုပြန်ပြီးယူခဲ့တယ်ဗောနော် do you know him တော့မေးတဲ့အချိန်မှာ I don't know him ပေါ့ပြင်ဖြေမှာဆိုလို့ရှိရင် don't ဆိုတာ do not I do not know him လို့ပြောမယ့်အချိန်မှာကျမတို့ကအင်္ဂလိပ်စာမှာ I do not know him လို့မဖြေပါဘူး I don't know him ပဲဖြေပါတယ်အညာ I don't know don't နဲ့တွဲတဲ့အချိန်မှာ verb ဝင်မလိုက်ပါတယ် don't do not don't နဲ့တွဲတဲ့အချိန်မှာ verb ဝင်မလိုက်တယ်ကြည့်ပါ I don't know him I don't knew him မသိပါဘူး I don't know him သူ verb ဝင်မဖြစ်ပါတယ် after don't always follow forward don't ရဲ့နောက်မှာအမြဲတမ်း verb ဝင်မလိုက်ပါတယ်သဘောပေါက်လားမသိဘူး okay ဒီမှာလည်းပဲ does he walk သူကမေးတယ် does he walk ဆိုလို့ရှိရင်သူအလုပ်လုပ်တယ်မေးတယ် he does walk ပြင်ပြတယ် he does walk မေးဖြေရတယ်မဟေးဒီမှာ do you know him yes I know him မလား I do not know him I don't know him ဒီမှာဆိုလို့ရှိရင် doesn't ဆိုတော့ does not ဖြစ်တဲ့ he doesn't walk သူမနေရလို့မလို့ဘူးเนาะ doesn't ဒီမှာကြည့်ပါ doesn't ရဲ့နောက်မှာအမြဲတမ်း verb ဝင်မလိုက်ပါတယ်ဒါ verb ဝင် doesn't ဆိုတာမလို့ပြောတာဖြစ်တယ် okay ဒီမှာဆိုလို့ရှိရင်နံပါတ်3ကိုကြည့်မယ်နံပါတ်3မှာဆိုလို့ရှိရင်ဘယ်လိုဖြေမလဲ did he come yesterday သူမနေ့ကလာသလားတဲ့ he didn't come yesterday ဒီမှာလည်းပဲ verb ဝင်လိုက်ပါတယ်ဒါလေးကိုကြည့်ပေးပါ verb ဝင်ဒီမှာကျွန်တော်တို့ verb ဝင်ဘတ်ထုတွေသိထားဖို့လိုပါတယ်ကျွန်တော်အမြဲတမ်းကြည့်ထားပါအမြဲတမ်း always follow after don't always follow verb ဝင် copy လုပ်မယ်ဒီမှာဆိုလို့ရှိရင် always after doesn't okay always follow verb 1 okay after dinner he didn't အဓိကတော့ဒီမေးခွန်းပြန်ကောက်တယ်ဗောနော် did ကို did တော့ပြောင်းလိုက်တယ်ပြီးတော့မေးခွန်းတိုင်းပြန်ကောက်တဲ့အားပဲဒါကျမတို့ daily speaking မှာလေ့ကျင့်သွားလို့ရှိရင်အမြင်တက်တက်တက်လာမှာဖြစ်ပါတယ် okay ဒါကတော့ auxiliary verbs do does did ကိုအသုံးပြတဲ့ပုံစံဖြစ်ပါတယ်ဒါကြောင့်မို့လို့ဒီသင်ခန်းစာကိုသေချာလေး review နားလည်ပေးပါနားထောင်ပေးပါပြီးလို့ရှိရင်သေချာလေး live နှုတ်ထုတ်ပါရှာမှတ်ပါရှာရေးပါလေ့ကျင့်ပါလို့ကျွန်မအကြံပြုချင်ပါတယ်ရှင်အားလုံးပဲဘိုင်ဘိုင်ပါ see you in the next lesson